ဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါခုနိုင်စေဟုတ်ကဲ့ဆရာခင်ဗျာကျွန်တော်တို့ဒီနေ့ဒီအစီအစဉ်မှာပေါ့လေမျှဝေပေးလာအသိပညာဆိုတဲ့အစီအစဉ်မှာကျွန်တော်တို့ဒါဆွေးနွေးမယ့်အကြောင်းအရာလေးတစ်ခုတော့ရှိပါတယ်ဆရာအဲ့ဒါကတော့ကျွန်တော်တို့ဒီပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာခေတ်စားနေတဲ့စကားလုံးတစ်လုံးပါဆရာဟုတ်ကဲ့ပါဆရာအဲ့ဒါကတော့ quad ဆိုတဲ့ဟာပါဆရာဩ quad ဟုတ်ကဲ့ပါဆရာဒါဟိုကြီးစုနေတဲ့ဒါဟိုပြည်သူတွေရဲ့စိတ်ဝင်စားမယ်လို့ထင်ပါတယ်ဆရာဟုတ်ကဲ့ဆိုတော့ဒီ quad အကြောင်းမပြောခင်လေးပါပေါ့ဆရာဒီ quad နဲ့ဆက်ဆက်ပြီးတော့မှဒီဒီကဘာကြီးရတာဖြစ်ပေါ်ပြောင်းလဲတဲ့အခြေအနေလေးပေါ့ဆရာဒါအချင်းလေးကျွန်တော်မျှဝေခြင်းပါတယ်ဆရာဟုတ်ကဲ့ပါဆရာဟုတ်ဆိုတော့ဒီဒုတိယကဘာစီကြီးပြီးတဲ့နောက်ပိုင်းမှာပေါ့ဆရာရေဒီကဘာကြီးရတာအရှိအဥစုနဲ့အနောက်အဥစုနောက် East နဲ့ West Block ဆိုပြီးတော့မှာပေါ့နော်ဒါနှစ်ပိုင်းကျွန်တော်တို့အင်အားပြန်ဆိုင်ခဲ့တာရှိပါတယ်ကိုးဝါပေါ့နော်ကိုးဝါကာလပေါ့ဆရာဒုတိယကဘာစီပြီးနောက်ပိုင်းပေါ့နော်ဆရာဆိုတော့ဒီမှာလဲဒါ American ဥဆောင်တဲ့ဒါအနောက်အဥစုပေါ့ဆရာဒါရောနေတိုးဒါစစ်စာချုပ်အဖွဲ့ပေါ့နော်ဆရာ North Atlantictreaty organization လို့ဆရာဒီအဖွဲ့ရှိခဲ့တယ်နောက်ပြီးတော့မှဒီဆိုဗီယက်ပြည်တော်စုဥဆောင်နေတာဝါဆောစစ်စာချုပ်အဖွဲ့ပေါ့ဆရာဒီအဖွဲ့ဟာဒီတိုက်ပွဲကာလတစ်လျှောက်လုံးမှာဒါကပြင်းပြင်းထန်ထန်ပြန်ဆိုင်ခဲ့ကြတာဖြစ်ပါတယ်ဆရာဟုတ်ကဲ့ဆိုတော့ဒါပေမဲ့လည်း1990ပြည်လွန်နှစ်တွေမှာတော့ဒါဆိုဗီယက်ပြည်တော်စုပြိုကွဲသွားပါတယ်ဆရာပြိုကွဲသွားတဲ့အချိန်မှာတော့ဒါ American ဥဆောင်နေအနောက်ဥစုဒီနိုင်ငံနေသားတွေပေါ့နော်ကဘာကြီးမှာကြံ့အင်အားကြီးမှဆိုကြံ့ခဲ့တာဖြစ်ပါတယ်အဲ့တော့အဲ့ချင်းရကဘာကြီးလို့ကျွန်တော်တို့သိကြတော့ဒါယူနီပိုလာဘောပေါ့ဆရာဟုတ်ကဲ့ဒီလိုမျိုးဖြစ်သွားတယ်ပေါ့ဆရာဒါပေမဲ့လည်းဒီကြီးထွားလာတဲ့ဒီအနောက်အစုရဲ့ဒါအခြေအနေကိုဒါရင်ဆိုင်မှုတွေပေါ့ဆရာဒါဒီနိုင်ငံငယ်လေးတွေလည်းစုတယ်နောက်တော့တချို့စီးပွားရေးအကြီးနိုင်ငံတွေလည်းစုစည်းပြီးတော့မှသူသက်ဆိုင်ရာဒေသလိုက်ဒါအဖွဲ့စည်းတွေဒါဖွဲ့လာကြတာပေါ့ဆရာအဲ့မှာလည်းဒါကျွန်တော်တို့ကဘာကြီးကိုပြောမယ်ဆိုရင်မัลတီပိုလာဘောများဒါဖြစ်လာမလားဆိုပြီးကျွန်တော်တို့ဒါပြောလေကြရည်သုံးသပ်နေရည်လည်းရှိတာပေါ့ဆရာအဲ့ဒီသဘောပဲမြင်လာပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျွန်တော်ဥပမာပြောရရင်တော့ဒါဟိုရှန်ဟိုင်းကော်ပိုရေးရှင်းအော်ဂနိုက်ဇေးရှင်းပေါ့ဆရာရဲ့ SCO လို့မှာမျိုးပေါ့နော်ဒါရခင်ဒါဆိုပြီးပြည်တော်စုဟောင်းနိုင်ငံဖြစ်တဲ့ဒါရုရှားနဲ့ပေါ့နော်ဆရာတည်ုံနဲ့ဒါဥဆောင်ပြီးတော့မှာပေါ့နော်ဆရာဒါဖွဲ့စည်းခဲ့ရည်လည်းရှိပါတယ်ဆရာဆိုတော့ဒါအခုကျွန်တော်တို့နေထိုင်တဲ့ကျွန်တော်တို့ဒီ Indo Pacific ဒေသကြီးပေါ့ဆရာဒီကိုကြည့်မယ်ဆိုရင်လည်းပေါ့ဆရာဒီကမ္ဘာနိုင်ငံကြီးရဲ့ပြိုင်ဆိုင်မှုကဒီပေါ့နော်ဒီ super power ရဲ့ rivalry ရောပေါ့ဆရာဒီဘက် Indo Pacific ဒေသကိုရွေ့လာလို့ထင်ပါတယ်ဆရာကျွန်တော်မြင်တာအရင်တော့ကတော့ကျွန်တော်တို့ဥရောပဘက်ချမ်းမှာပြိုင်ဆိုင်မှုပြင်းထန်မယ်လို့ထင်ပါတယ်ဟုတ်ပါတယ်နော်ဆရာဟုတ်ဆိုတော့ဒီဒေသမှာပြိုင်ဆိုင်တဲ့ခါကျတော့ဒေသတွင်းမှာရှိတဲ့အင်အားကြီးနိုင်ငံတွေကမကောက်ဘူးပေါ့ဆရာဒီဒေသပြင်ပအင်အားကြီးနိုင်ငံတွေရတယ် super power နိုင်ငံတွေရတယ်ဝင်လာတယ်ပေါ့ဆရာ Eastern နဲ့ Atta တွေရတယ်ဝင်ပြီးတော့မှကစားလာနေတာမျိုးဖြစ်တယ်လို့ကျွန်တော်အနေနဲ့ယူဆပါတယ်ဆရာဟုတ်ကဲ့ဆိုတော့ quad ဆိုတာလည်းကျွန်တော်အနေနဲ့ဒီလိုပါပဲဆရာဒီဒေသတွေမှာရှိတဲ့အင်အားကြီးနိုင်ငံတွေအပြင်ပေါ့နော်ဆရာဒေသပြင်ပနိုင်ငံတွေပါတယ်ပေါ့ဆရာဆိုတော့ quad ဆိုတာကတော့ဒီ quadrilateral security dialogue ပေါ့ဆရာဒီအဖွဲ့အစည်းကိုခေါ်တာဖြစ်ပါတယ်ဆရာဒါပေမဲ့လည်း तू က informal तू က dialogue တစ်ခုဖြစ်တယ်ပေါ့ဆရာဟိုကျွန်တော်တို့မတူတာကတော့ဒီမြောက် Atlantic စစ်စာချုပ်အဖွဲ့ NATO နဲ့မတူတာကတော့ဟိုက NATO ဆိုတာကတော့ဒါစာချုပ်နဲ့ဒါတရားဖွဲ့စည်းထားတဲ့pretty အဆင့်ဖြစ်တဲ့ဆရာပေါ့နော်ဆရာဒါပေမဲ့ဒါကတော့ informal dialogue တစ်ခုအဆင့်ပဲဖြစ်ပါတယ်ကွက်အဖွဲ့နဲ့ဆက်ဆက်ပြီးတော့မှဒါအစည်းလေးချိန်ခံဖြစ်တဲ့ဒါမာလာပါလေးချိန်ခံပေါ့ဆရာဒါလူတွေတော်စိတ်ဝင်စားတယ်ဘာလို့လဲဆိုတော့ဒီနေ့လုံးမဲ့မာလာပါကကျွန်တော်မြန်မာနိုင်ငံရဲ့ရေပိုင်တဲ့အပြင်မှာရှိရပေါ့နော်ဒီဘင်းရောဘင်းကောင်းဟိုဘင်္ဂလားပင်လောမာလုံးမှာပေါ့နော်တကယ်ကြတော့ဟိုလုံးမဲ့လာပြောကျွန်တော်နိုင်ငံတော်တော်ဝေးပါဆရာလုံးမဲ့နေရအဝေးပါဆရာကျွန်တော်နိုင်ငံရေပိုင်တဲ့ကိုလည်းမကြော်ပါဘူးဆရာနော်ကျွန်တော်တွေ့လာလေ့လာကြည့်လောက်ဆရာဆိုတော့ဟိုဒီလေးချိန်ကဘာလို့ဖြစ်လာတယ်ပေါ့ဆရာကျွန်တော်ဒါလေးနည်းနည်းလောက်ပေါ့နော်ဆရာမျှဝေချင်တာပေါ့ဆရာဒီမာလာပါလေးချိန်ကက1992ခုနှစ်ကစပြီးတော့မှာပေါ့နော်ဒီ American ရေတပ်နဲ့အိန္ဒိယရေတပ်တို့ကစပြီးတော့လေ့ကျင့်ခဲ့တာဖြစ်ပါတယ်။စတော့ကတော့ဆရာဒါ bilateral naval exercise အနေနဲ့ဒါလေ့ကျင့်ခဲ့တာဖြစ်ပါတယ်။နိုင်ငံနဲ့ပေါ့နော်ဆရာ bilateral လေ့ကျင့်တာဖြစ်ပါတယ်။ဒါပေမဲ့လည်း2015ခုနှစ်လောက်အရောက်မှာတော့သူကဘယ်ကဘာပါလာလဲဆိုတော့ဂျပန်ပါလာပါဆရာ။ဒါတော့2015ရောက်မှာပါလာပါဆရာ။ဂျပန်ပူပေါင်းပါဝင်လာတာပေါ့နော်ဆရာ။ဆိုတော့ Australia ဆိုတာတော့တော်တော်ကြီးနောက်ကျတယ်ပေါ့နော်ဆရာ။အဲ quad လေးနိုင်ငံလုံးစုံနေတာက2020ခုနှစ်လောက်မှာမနစ်ကမှကွလေးနိုင်ငံလို့စုံတာစုံပြီးတော့လေ့ကျင့်တာဖြစ်ပါတယ်ဆရာဆိုတော့ဒီမှာလဲစိတ်ဝင်စားကုန်တာဘာတွေလေ့ကျင့်လဲပေါ့ဆရာဆိုတော့အဓိကအမြင်ဒီမှာပါတဲ့ခါကျတော့ဟိုလေ့ကျင့်ခန်းတစ်ခုလုပ်ပြီဆိုရင်အင်အားကြီးနိုင်ငံတွေဖြစ်တဲ့အတွက်အနည်းဆုံးတော့သူကလေးရင်းသင်တမောတိုက်ခိုက်ရေးအဖွဲ့ပေါ့ဆရာ Carrier Battle Group ပေါ့ဆရာဒါတစ်ခွဲတော့အနည်းဆုံးပါလေးရှိတယ်ပေါ့နော် American မှာဒီဟိုနျူကလ িয়ার စွမ်းရည်သုံးလေးနေသမိုးကြီးရှိတယ်ပေါ့နော်ဆရာဆိုတော့ဟိုဒါကကမ္ဘာမှာအထူးအများဆုံးပဲပေါ့နော်ဆရာဆိုတော့ဒီအဖွဲ့တော့ဒါလည်းပါလေးရှိတယ်ပေါ့ဆရာဥပမာပြ USS Nimitz လို့USS Theodore Roosevelt Carrier Strike Group လို့ဒါမျိုးတွေပါလေးရှိပါတယ်ဆရာဆိုတော့ဒီလေးချိန်ကလုပ်တဲ့အချိန်မှာဒီ
career ဒီလေနေသမိုးတွေပေါ်ကနေပြီးတော့မှတိုက်လေနေတက်ဆင်းပြလို့တာတို့နောက်ပြီးတော့မှရေဟောမှရှာဖွေခဲ့စေပေါ့ဆရာရေဒီ underwater service society လောက်တာတို့နောက်ပြီးတော့ဒီပင်လယ်ပြင်ဒါဟိုအပိုင်းဖြတ်တိုက်ခတ်ခြင်းလို့ခေါ်တယ်ဒါဟို maritime interdiction exercise လောက်တာတို့ဟုတ်ကဲ့ဆရာနောက်ပြီးတော့မှအခုခေတ်စားနေတဲ့ဒီကျွန်တော်တို့ဒီ non traditional security threat တခုဖြစ်တဲ့ပင်လယ်တွေမြောက်ပေါ့ဆရာဟုတ်ကဲ့ anti piracy operation နေလေ့ကျင့်ခန်းလောက်တာတို့နောက်ပြီးတော့မှဒီတခြားလေ့ကျင့်မဲ့နိုင်ငံတွေမှာနေရဲ့ဒါစီရင်နေပုံမှာဒီအပြန်အလှန်ပေါ့ဆရာရေဟန်ရင်နေအတက်ဆင်းလေ့ကျင့်ခန်းလောက်တာတို့ပေါ့နော်ဆိုတော့တစ်ချိန်မှာတို့ကစစ်ဖြစ်လာလို့ရှိရင်တို့ကဟိုမဟာမိတ်နိုင်ငံတွေကြားမှာပေါ့နော်အပြန်အလှန်အကူအညီ logistic ဒါပေါ့နော်နောက်မှ replenishment ပေါ့ဆရာဒါလုပ်ဖို့အတွက်ဆိုပြီးလေ့ကျင့်ခန်းတွေဖြစ်ပါတယ်နောက်တစ်ခုကတော့ဒီကန်နက်တစ်ခါလေးမှာတော့ MVVS operation လို့ခေါ်တဲ့ကန်နက်စစ်စင်လေ့ကျင့်ခန်းတွေပါလေးရှိတယ်အဲ့နောက်ပြီးတော့မှလေချောင်းကောက်ဝဲလေ့ကျင့်ခန်းပေါ့ဆရာဒါမျိုးတွေပါလေးရှိပါတယ်ဆရာဒါပေမဲ့လေ့ကျင့်ခန်းကဒီဘင်္ဂလားပင်လယ်မှာတသမာတည်းလုပ်လို့ရှိလားဆိုအဲ့လိုတော့လည်းမဟုတ်ဘူးဆရာ။ဟောဒီကမ္ဘာနိုင်ငံရဲ့နေရဲ့နိုင်ငံရေးအခြေအနေတွေဖြစ်ပေါ်မှုမှုတည်ပြီးတော့နေရာပြောင်းလဲလုပ်တာတွေလည်းရှိပါတယ်ဆရာ။ဆိုတော့ဟိုကျွန်တော်တို့ဟိုအခုအချိန်မှာလုံးမဲ့လေ့ကျင့်ခန်းတော့ဒါ25ချိန်မြောက်တော့ဖြစ်တော့မယ်ပေါ့နော်ဆရာ။ဟုတ်လားဟုတ်မလာပါလေ့ကျင့်ခန်းပေါ့နော်ဆရာ။ဆိုတော့ကျွန်တော်တို့ဒါလေးကိုဒီအနည်းဆုံးနှစ်တွေကိုကြည့်မယ်ဆို2019ခုလေးကကျွန်တော်နည်းနည်းလေးစပြီးတော့ကြည့်ချင်ပါတယ်ဆရာ။ဆိုတော့ဒီမှာလောက်ခဲ့တဲ့2019မှာလောက်ခဲ့တဲ့လေ့ကျင့်ခန်းတော့ဒါ21ချိန်မြောက်ပေါ့နော်ဆရာ။မလာပါလေ့ကျင့်ခန်းဖြစ်ပါတယ်။တော့ face နှစ်ခုနဲ့လုပ်တယ်။ဟာတစ်ခုက harbor face ပေါ့ဆရာ။ဒီစိတ်ကမ်းမှာလုပ်တဲ့လေ့ကျင့်ခန်းတခုကတော့ sea face ပေါ့ဆရာဒါ harbor face ဆိုတော့သူကအိန္ဒိယနိုင်ငံသူကဟိုပါဘောနော်ချင်းတိုင်းမှာလုပ်တယ်ပေါ့ဆရာဟုတ်တော့နောက်တစ်ခု sea face ကတော့သူကအာဒီဘင်္ဂလားပင်လယ်မှာလုပ်ခဲ့တာပေါ့ဆရာအဲဒီတော့ကတော့သူကအိန္ဒိယ American အိန္ဒိယနဲ့ဂျပန်တို့ပါတယ်ပေါ့နော်ဆရာသုံးနိုင်ငံလုပ်ခဲ့ပါတယ်ဒီ2018ခုနှစ်မှာလုပ်တဲ့ဒီ22ချိန်မြောက်ဒီမာလာပါလေ့ကျင့်ခန်းမှာကျွန်တော်သူကဒီဟို Philippine Sea ပေါ့ဆရာ Philippine ပင်လယ်ထဲမှာရှိတဲ့ဂူဟန်ကျွန်းမှာလုပ်တာဆရာအကယ်၍ကျွန်တော်ဂူဟန်ကျွန်းဆိုတာက American ရဲ့ပိုင်းနဲ့ပေါ့နော်ဆိုတော့ဒီ22ချိန်မြောက်မှာAmerican ပိုင်းနဲ့ထဲမှာပထမဆုံးစလုပ်တဲ့လေ့ကျင့်ခန်းတစ်ခုဖြစ်ပါတယ်အဲဆိုတော့22ချိန်မြောက်23ချိန်ပေါ့23ချိန်မြောက်ကကျွန်တော်2019မှာလုပ်တယ်ဒါကတော့ Philippine sorry ဒါကတော့ဂျပန်နဲ့မှာလုပ်တယ်ပေါ့နော်ဆရာဟောပြီးခဲ့တဲ့နှစ်2020မှာလုပ်ခဲ့တဲ့ဒီမလာပါ exercise ကတော့လေဒါဟို face နှစ်ခုနဲ့လုပ်တယ်ပေါ့နော်အဆင့်20နဲ့လုပ်ပါတယ်ဆရာဒီ2020မှာဒါ24ချိန်မြောက်ဖြစ်ပါတယ်အာပထမအဆင့်ကတော့သူကတော့ဒီဘင်္ဂလားပင်လယ်ပေါ်မှာလုပ်တယ်အဲဒီမှာကွတ်လေးနိုင်ငံလုံးပေါ့နော်ဆီ American အိန္ဒိယနောက်ဂျပန်နဲ့ဒါရော Australia နိုင်ငံတွေတို့ပါဝင်နေချင်းငင်တာကိုတွေ့ပါတယ်ဒါပေမဲ့ဒီမှာထူးခြားချက်ကတော့အဲ့ဒီအချိန်မှာကဒီကမ္ဘာကရောဂါဖြစ်တဲ့ COVID-19 ကဖြစ်နေပေါ့နော်ဆရာအဲ့တော့သူကဟို non contact ပေါ့ဆရာ at sea only ဆိုပြီးတော့မှတစ်ဖက်နဲ့တစ်ဖက်လေ့ကျင့်နိုင်ငံမှာရှိတဲ့တော့ဘောနော်ဟိုအရာရှိစစ်စီကထိတွေ့မှုမပြုတ်လို့ပဲဒါကတော့လေ့ကျင့်ခန်းလုံးဆောင်တော့လာတွေ့ရတယ်ပေါ့ဒါကတော့အဲ့တုန်းကထူးခြားချက်ကိုကျွန်တော်ဆရာဟုတ်ကဲ့ဒုတိယအဆင့်ကတော့သူကတော့ဒီအာရေဗျပင်လယ်တွေမှာအာဒါလုတ်ခဲ့တာဖြစ်ပါတယ်ဆရာဆိုအနော်ပစိဖိတ်ဒေသပေါ့နော်ဆရာဒီမှာလုတ်ခဲ့တာဖြစ်ပါတယ်ဒီလေ့ကျင့်ခန်းထဲမှာကြည့်မယ်ဆိုရင်ခုနပြောခဲ့သလိုပဲဒါလင်းတင်သမော့တိုက်ခိုက်အဖွဲ့ကြီးပေါ့နော်ပါခဲ့တာတွေ့ရတယ် American ဘက်ကဆိုရင်ဒါ USS Nimitz ပေါ့နော်အဲ့တော့အိန္ဒိယဘက်ကဆိုရင်သူရဲ့ဒစီလိုရင်ကိုသူအာသူအိန္ဒိယဘက်ကဆိုရင်လည်းသူရဲ့ဒစီလိုဒါကလင်းတင်သမော့ဖြစ်တယ်ပေါ့နော်အဲ INS Vikramandiya ပေါ့နော်ဆိုတော့သူဥဆောင်ပြီးလေ့ကျင့်ခဲ့တာကိုလည်းကျွန်တော်တွေ့ရတာဖြစ်ပါတယ်ဆရာသူဆက်ပြီးပြောရရင်တော့ကျွန်တော်တို့ဒီမလာပါနောက်ဒီနေ့မှလုပ်မယ်မလာပါ exercise လေ့ကျင့်ခန်းအကြောင်းပေါ့နော်ဆရာဒါ April လာကျွန်တော်၄ရက်နဲ့9ရက်နေ့ဒီကဘင်္ဂလားပင်လယ်မှာလုပ်မယ်လို့သိထားပါတယ်ထူးခြားတာတခုရှိပါတယ်ဆရာဒါပြင်သစ်ရေတဲကပူပေါင်းပါအောင်အနေထားမျိုးဖြစ်ပါတယ်နောက်တစ်ခုကဒီလေ့ကျင့်ခန်းကိုလည်းဒါမလာပါ exercise လို့မခေါ်တော့ဘူးပေါ့နော်ဆရာဆိုတော့ပြင်သစ်ကပဲဥဆောင်ပြီးလုပ်သွားမယ်လေ့ကျင့်ခန်းတခုဖြစ်တယ်အဲ့တော့သူ့ကိုဘာလို့ခေါ်တော့ exercise labyrinth labyrinth ပေါ့နော်ဆရာဒါဒီလိုခေါ်တွင်တာဖြစ်ပါတယ်ထူးခြားတာဒါပြင်သစ်ကဥဆောင်မယ်လေ့ကျင့်ခန်းကြီးဖြစ်နေတယ်ပေါ့နော်ဆရာဆိုတော့ပြီးခဲ့တဲ့ဒါရပ်ပိုင်းအတွင်းမှာပဲဒါအိန္ဒိယနိုင်ငံကိုဒါကဟိုဒီပြင်သစ်ကဒါစီရင်နှစ်စီးရောက်ရှိလာပြီဖြစ်တယ်ပေါ့နော်တစီးကတော့သူကရဟန်နေကန်တက်တိုက်ခိုက်ရေးတင်မောနောက်တစီးကတော့ဒါဖရီကေးစီရင်ပေါ့နော်ဒါရောက်ရှိလာပြီဖြစ်တယ်ပေါ့လေဒီအချိန်လေးချိန်ခန်းမှာကတော့အိန္ဒိယရဲ့ဒါလေနေတမောဖြစ်တဲ့ဗီဂရမန်ဒီကမပါတော့ဘူးဘာလို့မပါလဲဆိုတော့သူကဟိုပြီးခဲ့တဲ့နှစ်မှာဖြစ်ခဲ့တဲ့ဒါတရုတ်နဲ့ပရိဘခတခုဖြစ်တယ်ပေါ့ဆရာအဲ့ဒါဟိုပေါ့နော်ဟိုဂေါ်ဝန်ပရိဘခလို့ခေါ်တယ်ပေါ့နော်ဂေါ်ဝန် crisis ပေါ့နော်ဆိုတော့ဒါတရုတ်နဲ့အိန္ဒိယကလာစစ်ဖြစ်လို့ဆယ်ဆယ်အချိန်ကြီးရောက်ရှိသွားတယ်ပေါ့နော်ဆရာနေဆက်ဒေတာပေါ့နော်အဲ့အတွက်ဒီလင်းနေသမောကိုလည်းဒါပင်လယ်ပြင်ကိုသူတို့ကဟိုတော့တက်ဖြန့်ပြီးတော့မှဆေးလွတ်ထားတယ်စစ်စင်တောင်ဝန်ထမ်းဆောင်ခိုင်းတာဖြစ်တဲ့အတွက်ဟိုတော့ကာလတော်တော်ကြာရှည်သွားတယ်ပြောပါတယ်ဆရာအဲ့အတွက်သူ့ကို maintenance လုပ်ဖို့လိုလာပါတယ်ဆရာဟိုကာလရှည်ကြာတောင်ဝန်ထမ်းဆောင်ပြီးတဲ့အချိန်မှာပြန်ပြီးပြုမြင်ထိန်းသိမ်းမှုတွေပြုလုပ်ဖို့လိုလာပါတယ်ဆရာအဲ့အတွက်ဒီနှစ်လေ့ကျင့်ခန်းမှာတော့အိန္ဒိယလင်းနေသမောတော့မပါဘူးဒါပေမဲ့ဟိုအိန္ဒိယရဲ့ပါနေရထုံးစံတိုင်းဒါ destroyer တွေတော့ဖျက်သိမ်းမှုတွေပေါ့နော်ဆရာဒါတွေပါမယ်နောက်ပြီးတော့မှသူ American ရှေ့ကနေပြီးတော့မှဝယ်ထားတယ်ပေါ့နော်
PAI လို့ခေါ်တယ်ဒါကပြည်နယ်ပင်ကင်းထောက်လေယာဉ်ပေါ့နော်ဆရာဆရာတော့ဘိုးဝင် PAI ပေါ့နော်ဒါမျိုးဒီရင်တို့ပါဝင်လေ့ကျင့်မယ်လို့တော့ကျွန်တော်အနေနဲ့ဒါလက်ရှိမှာတော့ဟိုသိထားပါတယ်ဆရာဆိုတော့ဟိုအိန္ဒိယဆိုနိုင်ငံမျိုးကတော့ကျွန်တော်ကြည့်တော့ပေါ့နော်ဆရာနိုင်ငံစုံကလည်းလည်းအစုံကိုတုံးတဲ့နိုင်ငံပေါ့နော်ဆရာဒီချိန်တော့အိန္ဒိယနိုင်ငံကဒါဆိုဗီယက်ပြည်တော်စုကိုမိခိုပြီးတော့မှဆိုဗီယက်ပြည်တော်စုကထုတ်တဲ့လေယာဉ်တွေတန်နေတော့ဒီဇင်ဘာလို့တင့်နေသူနိုင်ငံတွေမှာလိုင်စင်ရယူထုတ်ယူခဲ့ရတယ်တွေ့တယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာတဖြည်းဖြည်းရွေ့လာတဲ့ရွေ့တခုမှာတော့သူကအမေရိကန်လိုနိုင်ငံမျိုးကနေပြီးတော့မှဒီလက်နက်တွေလေယာဉ်တွေဒါဝယ်ယူလာတာကိုကျွန်တော်အနေနဲ့တော့ဒါကဟိုမြင်လာပါတယ်ပေါ့နော်ဆရာဒါကထူးခြားပါတယ်ဒါပေမဲ့ဒီနိုင်ငံစုံအကွက်လေးချိန်ခံပြီးရတယ်ဒီရက်သွားမှာမဟုတ်ဘူးသူကတော့အဓိကဒီနိုင်ငံပူရဆစ်စင်လေးချိန်ကလည်းလုံအောင်မှာလုံအောင်မှာဆိုတော့ဗမာလုံမလားဆိုတော့သူကအထုံးကအာရေဗျပင်လယ်နော်ပစိဖိတ်မှာလုံမှာသူကတော့အိန္ဒိယနဲ့ပြင်သစ်ကလုံမှာပေါ့ဆရာအာဒါကတော့ exercise ဒါ Varuna လို့ခေါ်ရပါတော့ဆရာဒီလေးချိန်ကိုသူကဆက်ပြီးလုံမှာအဲ့တော့ April 25နဲ့29ပေါ့နော်ဆရာအာဒါရီလုံမှာပေါ့နော်ဆရာအဲ့ဒီအချိန်မှာတော့ပြင်သစ်ရဲ့ nuclear စွမ်းအင်သုံးတာလေနင်သမောဖြစ်တဲ့ဒါဟိုပေါ့နော် FNS Charles de Gaulle ပေါ့ဆရာ Charles de Gaulle လေနင်သမောပါလာမှာပေါ့နော်ဆရာဒီပုံမှာလည်းသူက Rafael လို့ခေါ်တယ်ဒါဒါရေတဲ့သုံးဒါ Rafael တိုက်လေနေပါလာဒီရဲ့မျိုးခွဲဖြစ်တဲ့ဒီ Rafael တိုက်လေနေကိုလည်းအိန္ဒိယလေတက်ကလာမကြသေးခင်မှာဝယ်ထားရလေရှိတယ်ပေါ့နော်ပြင်သစ်ကလည်းဝယ်ထားရရှိတယ်ပေါ့ဆရာဆိုတော့အိန္ဒိယနိုင်ငံကနိုင်ငံစုံလည်းနဲ့အစုံကိုတုံးတဲ့နိုင်ငံတစ်ခုပြောလို့တော့ဒါရတယ်ပေါ့ဆရာဆိုတော့ဒီမှာမေးခွန်းနေဖြစ်လာတာကဒီမြန်မာနိုင်ငံရဲ့ဒီပေါ့နော်ပိုင်နဲ့အလွန်မှာဒီဘင်္ဂလားဘင်္ဂလားမှာလုတ်တဲ့လေ့ကျင့်ခန်းဟာဒီကျွန်တော်တို့နိုင်ငံကများရည်ရွယ်သလားဆိုပြီးတော့မှဒါတွေကိုတချို့တွေက force ဟုတ်ပြီးနဲ့ဒါဟိုသုံးသက်ဆွေးနွေးနေရတယ်เนาะကိုလာဟာလာတွေလွတ်နေရတယ်လည်းရှိတယ်ပေါ့เนาะဆရာဆိုတော့ဟိုအဓိကအဖြစ်ဒီအဖွဲ့အစည်းကြီးဖြစ်လာတဲ့ရည်ရွယ်ချက်တွေပေါ့เนาะဒီလေ့ကျင့်ခန်းလို့ရည်ရွယ်ချက်တွေအကုန်လုံးကတော့ကျွန်တော်မြင်တာကတော့တရုတ်ကိုဦးတည်တာပေါ့เนาะဆရာဒီလိုမျိုးဟုတ်မြင်ပါတယ်ဆရာဆိုတော့ဆရာအနေနဲ့ပေါ့เนาะဘယ်လိုမြင်လဲပေါ့လာမယ့်9ရက်နဲ့9ရက်ကြာထဲမှာဟုတ်ကဲ့လုံးမဲ့ဟိုပါပေါ့เนาะဒီလေ့ကျင့်ခန်းကအဲဆိုတာလာဗီရုဆိုတော့ဟုတ်လာဗီရုဆိုတော့ဒီပြင်သစ်ရဲ့ interest တက်လို့တာဟုတ်ကဲ့ဆရာဟုတ်ကဲ့သူကကွာဒူဆွဲကတ်တာပေါ့ဟုတ်ကဲ့ဆရာကွာကအားကောင်းလာတဲ့ခါကျတော့ဟုတ်ကဲ့အဓိကအကြောင်းရင်းကထူးထူးခြားခြားပဲဗျကဘာပေါ်မှာအခုအားလုံးသိကြပါတယ်စီဝါကြီးပိုင်တဲ့ကိုဟုတ်လားကိုယ့်ရဲ့ကံယူတန်းကနေပြီးတော့မိုင်း200ဟုတ်ကဲ့ခွင့်ပြုထားတယ်ဆိုတော့အဲ့ဒီဟာကိုသူ EEZ ဟုတ်ကဲ့ဆိုလို့ခေါ်တယ်ဟုတ် exclusive economic zone ပေါ့နော်ဆရာ exclusive economic zone အဲ့ဒီ zone အရာဆိုလို့ရှိရင်အမေရိကန်ကဒုတိယရောက်ပါတယ်။ဩကဘာမှာအကြီးဆုံး EEZ ပိုင်နာကပြင်သစ်ဖြစ်နေ။ဩပြင်သစ်ဖြစ်နေ။ဘယ်လောက်ထိကြီးလဲဆိုတော့ square kilometer ပေါ့။ပေါ့ 11.6 million အထိရှိတယ်။ဩဟုတ်ကဲ့ဆရာ။ဒါတော့ဘယ်လိုဖြစ်လဲဆိုတော့သူကဒီ colony ဘွားမှာကျွန်းလေးတွေသေးသေးလေးသေးသေးလေးဟာဘာလေးတွေပိုင်ထားတော့အဲကျွန်းလေးတစ်ခုချင်းစီဒီဟိုဟာဘာတစ်ခုချင်းစီရဲ့မိုင်းနေမိုင်းနေရောကသူ့ရဲ့ EEZ ဖြစ်နေ။ပေါင်းလိုက်တဲ့ခါကျတော့ဒီပြင်သစ်နိုင်ငံကကဘာမှာတော်တော်လေးသေးတဲ့နိုင်ငံဟုတ်ကဲ့ဟုတ်ကဲ့ .045% ပဲရှိတယ်ဒါပေမဲ့သူ့ EEZ ကကဘာမှအကြီးဆုံးအကြီးဆုံးဖြစ်သွားတာဆိုတော့ဒီပြင်သစ်ရဲ့ခုနကပြောလို့ရှားစကောဟုတ်ကဲ့ဟို carrier strike group တစ်ခုလောက်နေဘယ်လိုမှထိနေရအောင်မရနိုင်ထိနေတော့ဒါကြောင့်ဒီ America တို့ India တို့ပေါ့နော်ဒီ Australia တို့ကပါတဲ့ဟုတ်ကဲ့ဒီခုန Quad ကိုဆွဲကတ်လိုက်ရင်ဟုတ်ကဲ့ဟာအခုတရုတ်ရဲ့အချင်းချင်းမှုတွေဟုတ်ကဲ့ဖြစ်လာပြီဆိုလို့ရှိရင်ဟုတ်ကဲ့ဆရာဟုတ်ဒါနဲ့တံပြန်မှာရမယ်ဆိုပြီးတော့ Quad ကိုဆွဲကတ်တာဆိုတော့ဟုတ်ကဲ့ယုံမြန်မာဆိုတဲ့ခေါင်းစည်းကဘလို့ကမနှီးစားဘူးမနှီးစားဟုတ်ကဲ့ဆရာဟုတ်အဲ့ဒီမှာအင်ဒိုနီးရှားဘက်ကသတင်းတွေလည်းတက်လာအဲ့ဒီဟာကိုဒီအောက်ကဒီလူမဲ့ drone တွေပေါ့ဟုတ်ကဲ့ဆရာဟုတ် underwater drone တွေပေါ့ဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟုတ်အဲ့ဒီမှာသူကမ်းခြေမှာတောက်လျှောက်ဖြတ်တယ်တရုတ်ကတောက်လျှောက်ဝါလျှောက်လုပ်တယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဒီကကကသူတရုတ်ကကြတော့ပြောင်းပြန်တော့လေချောင်းရဲခန့်မလုပ်မလုပ်ဘူးအဲ့ဒီ underwater drone တွေနေပြီးလုပ်နေဆက်ဒါကိုပူကပူတာကဗာကကဘလူးထရက်ပေးမလဲလို့စိတ်ပူတာတရုတ်ဟုတ်ကဲ့ဆရာကျွန်တော်တို့ရှင်းပြတော့ဒီမြန်မာလောက် level ကိုအဲ့အဆင်မှာတိတ်ထည့်ပြီးတော့တိတ်မစင်းစားလောက်ဘူးဟုတ်ဆရာစင်းစားဟုတ်ကဲ့စင်းစားသေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အနည်းဆုံးစင်းစားသေးစင်းစားသေးပါဆိုတော့အဲ့လိုပါဟိုလိုအထင်မမှားဘူးလို့တော့ပေါ့နော်မှန်ပါတယ်ဆရာမမှားဘူးလို့တော့ဟုတ်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဟိုကျွန်တော်မြင်တာတော့ဒီနိုင်ငံတိုင်းမှာတော့သူ့ရဲ့ potential enemy ဆိုတော့ဒါဟိုရှိစမြဲပဲဖြစ်ပါတယ်ဒါကဟိုအမြဲတမ်းမိတ်ဆွေအမြဲတမ်းရဲ့ဆိုတာမရှိပါဘူးဆရာလေးအမြဲတမ်းအချိုးစည်းပါပေါ့နော်ကိုယ့်ရဲ့ national interest ကလည်းအရေးကြီးဆုံးဖြစ်ပါတယ်ဆိုတော့ဒီမှာကွက်ဖွဲ့စည်းရတယ်ဒီလိုပါပဲကျွန်တော်မြင်တာတော့ပေါ့နော်ဒီ American ကသူ့ရဲ့ Asia Pacific ဒေသမှာရှိတဲ့အချိုးစည်းပါတွေကိုဒါကာကွယ်ဖို့လေပါပါမယ်နောက်ပြီးတော့မှသူ့ရဲ့ hegemony system ပေါ့ဆရာရဲ့ဟောသူ့ရဲ့ဒီမှာဘူကြဟိုစိုးမိုးမှုတွေဒါလောက်တာလည်းပါပါမှာဆရာသူတို့ dream ကဒါလေး second american century ပေါ့နော်ဟုတ်ကဲ့ဆရာနောက်ရာစုနှစ်တစ်ခုကလည်းထပ်ပြီးတော့ဟော american ကြီးစိုးတဲ့ american hegemony ဟောဟိုပါပေါ့
แต่ดันสีแต่ดูสีด้วยได้ได้ว่าจูเวนเอาว่าเสียสรุปเสียรู้เลยว่าเราเก็บเอามาอีเจจะจะต้องไปเนี่ยถ้าเปลี่ยนที่กูตัวอะไรสวยกันเลยเดี๋ยวหามิวถ้าพิจารณาเราเนาะเสียแต่เดี๋ยวกูถ้าโอ้รีสปอนด์คุณลูกก็มองในมือก่อนเนาะโอเคเสียเปลี่ยนมิวมาแต่งเป็นเอาว่าเสียสรุปคุณอาจจะรู้ไปสรุปรู้ในเงี้ยที่กูเนี่ยที่เมียเนี่ยไม่สวยเมียเนี่ยสรุปไม่ใช่กูเนาะที่เมียเนี่ยจูซีว่าไม่ใช่บ้านไอ้ด้วยถ้าเมื่อไหร่ที่ใ
ဆိုတော့ကျွန်တော်နိုင်ငံလေဒီလိုပါပဲပေါ့နော်ဟိုအများကြီးပတ်ဝန်းကျင်နိုင်ငံတွေအများကြီးမေးဆွေမြင်ရင်ဆိုတာမရှိပါဘူးဆရာဆိုတော့ဒါဟိုရည်ရွယ်ပြီးတော့ကျွန်တော်နိုင်ငံတက်မလို့အနေနဲ့ဒါဟိုလေ့ကျင့်ရေးလုပ်တဲ့အချိန်မှာဒါပိုလီရှင်အနေမျိုးဖြစ်ဒါလုံဆောင်နေရရွေးလည်းရှိရပါတော့ဆရာဆိုတော့ကွက်ကလည်းဒီလိုပါပဲတရုတ်ကပိုလီရှင်အနေမျိုးအနေနဲ့ တော်တက်မှတ်ပြီးတော့မှာဒါလေ့ကျင့်ငန်းနေလုံဆောင်နေတာဖြစ်တယ်လို့တော့ကျွန်တော်အနေနဲ့မြင်ပါတယ်ဆရာဘုဟုတ်ဒါပေမဲ့တရုတ်ဘက်ကအမြင်ကိုကျွန်တော်အချင်းပြန်ကြည့်လိုက်တဲ့ခါကျတော့ဒီတရုတ်ကမြင်တာတော့ဒါကွက်ဆိုတဲ့ group ကတော့ဒါကခိုင်ခိုင်မာမာစုဖွဲ့ထားတဲ့အဖွဲ့အစည်းမဟုတ်ဘူးပေါ့နော်ဆရာလူစန်းဖြစ်နေတဲ့ဒါကရော့ဒီရော့ရဲ့အဖွဲ့အစည်းတစ်ခုသာဖြစ်တယ်
ဲဖြစ်တယ်လို့မြင်တယ်တကယ်တမ်းကျတော့တရုတ်ကသူကအဲ့လိုကြီးဟိုချင်းချောင်းမှု threat တစ်ခုအနေနဲ့ပေးစမ်းနိုင်စမ်းမရှိဘူးလို့လားတရုတ်အနေနဲ့တရုတ်တွေကတော့ဟိုဒီလိုမြင်တယ်ပေါ့နော်တရုတ်ကလည်းဟိုတစ်ဖက်မှာသူတို့ပြောသလိုပဲဟိုဒီအိန္ဒိယသမုဒ္ဒရာကိုကြော်မီလှုပ်ရှားနေရဆိုတာလည်းဒါဟိုကဘာကြီးငိမ့်ညမ်းမှုအတွက်ပေါ့ဆရာရဲ့ဒါ war peace အတွက်သူတို့ဒါလှုပ်ဆောင်နေတာတွေဖြစ်တယ်ဆိုပြီးတရုတ်ကလည်းတော့ anti-piracy ပေါ့ဗျာ anti-piracy ကိုအကြောင်းပြကြီးလုပ်တယ်ပေါ့ဆရာရဲ့ဒါပေမဲ့ဆရာပြောလို့ပဲခုနကဂျပူဒီမှာတရုတ်ကဒါ logistic port တွေဒါဖွင့်ပြီးတော့မှဒါရေတပ်အတွက်ပေါ့နော်ဆရာဒီထောက်ပံ့ပို့ဆောင်ရေးအတွက်လုပ်နေရတယ်မြင်တယ်တရုတ်ရဲ့မဟာဗျူဟာလည်းကျွန်တော်တို့ကစပြီးမြင်လာတာပြုတ်ပြီးတော့ပြုတ်နေတာပေါ့ဆရာဆိုတော့မြင်တာကတော့ကျွန်တော်တို့အနာဂတ်မှာလည်းဒီတရုတ်နဲ့ဒါဒီအမေရိကန်ဥဆောင်တဲ့နိုင်ငံတွေရဲ့ပြိုင်ဆိုင်မှုဟာပို့ပြီးတော့မှပြင်းထန်လာနိုင်တယ်ပေါ့ရှိတယ်ပေါ့ဆရာအဲ့ဒီတော့ဒီတရုတ်ရဲ့အနာသက်နိုင်ငံတွေတော့အိန္ဒိယသမုဒ္ဒရာအနာသက်နိုင်ငံဖြစ်တဲ့ကျွန်တော်တို့နိုင်ငံဟာလည်းပေါ့လေဆရာဟိုကျွန်တော်မြင်တာကတော့ဒီရဲ့ပြိုင်ဆိုင်မှုရိုက်ခတ်မှုတော့ခံမှာပေါ့နော်ကျွန်တော်ခံရမယ်လို့မြင်တယ်ဒါ direct threat တော့လာကောင်းလာခြင်းမလာလိမ့်မယ်လို့ကျွန်တော်နေတော့မြင်ပါတယ်ဆရာဟုတ်ကဲ့ so ဆရာအနေနဲ့ပေါ့လေဒီအနာဂတ်မှာဒီကွက်အနေနဲ့ဒါဖြစ်လာနိုင်မဲ့အခြေအနေတွေဒါဟိုသုံးသပ်ပေးပါအောင်ဆရာဒီလိုမြန်မာနိုင်ငံနဲ့ဆိုင်တဲ့ကွက်ဒီအနာဂတ်လို့ပြောရရင်တော့တို့ကဟိုကျွန်တော်ဒါတယောက်တည်းရဲ့အမြင်ပေါ့နော်ဟုတ်ကဲ့တရုတ်ရဲ့ interest rate အိတ်ကပြန်ကြည့်လို့ရှိရင်ခုနအားလုံးသိထားတဲ့ဒီအတူဆုံးထွက်ပေါက်ပေါ့ဟုတ်ကဲ့ဆရာဟုတ်ကဲ့အိန္ဒိယသမုဒ္ဒရာဟုတ်ကဲ့သူကတခြားထွက်ပေါက်နှစ်ခုရှိတာပေါ့ဟုတ်ပါကစ္စတန်ကနေထွက်တဲ့ထွက်ပေါက်တစ်ခုရှိတယ်ဟုတ်ကဲ့ဆရာနောက်ဒီဘက်ကလာအိုဖြတ်ပြီးတော့ခိုင်းရံနေဖြတ်ဆင်းသွားပြီးတော့ဘယ်လိုကောသောအောက်ကထွက်တဲ့ဟုတ်ကဲ့ထွက်ပေါက်ရှိဒါပေမဲ့အဲ့ထွက်ပေါက်နှစ်ပေါက်စလုံးကနည်းနည်းရှိတာပေါ့ဟုတ်ပါဆရာဟုတ်ပါဆရာအကယ်၍ဒီကျွန်တော်တို့ဒီကုမင်းရနေတောက်လျှောက်လာတဲ့လာကာလန်ဒီမူဆယ်တို့ဘာလို့ဖြတ်ပြီးတော့မန္တလေးတို့ဖြတ်ပြီးတော့ကြောက်ဖြူတို့ကြောက်ဖြူရောက်သွားရင်ဟုတ်ကဲ့ဆရာဟုတ်တော်တော်လေးကိုတူလဲတူတော့နဲ့ဟုတ်ကဲ့ထိလဲထိရောက်တဲ့ထွက်ပေါက်ထူဖြစ်လာတာဒါကြောင့်လဲသူမရရတဲ့နည်းနဲ့ကြောက်ဖြူရင်းနဲ့စိတ်ကမ်းမှာကွန်ထရက်တော့ရအောင်ယူထားတာဟုတ်ပါတယ်ဆရာဟုတ်နောက်နံပါတ်1 interest ကဒီဘင်္ဂလားဒေ့ရှ်အကူကစီးပွားရေးတိုးတက်မှုတအားမြန်တယ်သူကြီးဟုတ်ကဲ့ดูอีกก็เลยตัวตลอดมา180ตอนนี้180ไอ้ population ของตัวเตชา3หน่อยเนาะโอเคหลาแม้3เนี่ยใน5เนี่ยจ้าได้มาตู้ GDP อ่ะ1 billion เนาะแล้วที่ตัดละตัดลงมาครับ market ก็จี้ดิโอเคสิแล้วพี่แล้วนกูเรกูว่าเบงลาดีชาเลยตะยุงเนี่ยอะก็มันก็เนี่ยสะสนอยู่สิโอเคสิครับเมียนมาเบงลาดีตะยุงตะเสร็จแท้ผิดตัวไอ้ตัวดี market 2คู่สโลโอเคสิยามาโอเคสิสรุปတရုတ်ကလည်းဒီဟာကိုတော့နင်းထားတာပဲဟုတ်ကဲ့တို့တူပဲဒီဘက်ကွတ်ဘက်ကပြန်ကြည့်လို့ရှိရင်လည်းအဲ့လိုအဖြစ်ခံလို့မရအောင်မရအောင်ဟုတ်ကဲ့ဆရာအဲ့လိုဖြစ်ခံလို့မရအောင်ဆိုတော့အဲ့လိုဖြစ်သွားတဲ့အိန္ဒိယကိုနောက်ကျောတစ်ဘက်ကပတ်ပြီးသားဖြစ်သွားပြီဟုတ်ကဲ့ဆရာတဒန်းနဲ့ဖြစ်သွားပြီတရုတ်မြန်မာဟုတ်ကဲ့ဘင်္ဂလားဒေ့ရှ်ဟုတ်ကဲ့ဆိုတော့အဲအဲ့မှာအားပြိုင်မှုတော့ရှိပါဟုတ်ကဲ့ဆရာဒီဒိုဒိုမီနန့်စီပေါ့ဗျာဟုတ်ကဲ့ဆရာဒီဒေသကိုဘလူးကတရုတ်ကစီးသွားတာကိုလေအနောက်ကလည်းမခံသလိုဟုတ်ကဲ့အနောက်ကဝင်စည်းမှာလည်းတရုတ်ကလည်းမခံလည်းမခံဟုတ်ကဲ့ဆိုတော့ဒီကြားထဲမှာကျွန်တော်တို့ကထိတ်တိုက်မဖြစ်ဖို့လိုတော့ဟုတ်ပါတယ်ထိတ်တိုက်ဖြစ်ကုဒ္ဒစာကုဒ္ဒစာဒီကြားထဲမှာဟုတ်ရှင်လဲရှောက်သားစီဟုတ်ကြားလဲဆွဲသားစီဒါကြောင့်ကျွန်တော်ဒီအမြင်ထာဝရကျင့်သုံးခဲ့တဲ့ဟုတ်ကဲ့ဟုတ်ဘယ်မလိုက်ဝါလားဟုတ်ကဲ့ဆရာဈာနေဝါလားဟုတ်ကဲ့ဒါကိုဆက်ပြီးဆုပ်ကြိမ်ထားဖို့တော်တော်ရေးကြီးတယ်ဟုတ်ပါတယ်ဆရာဟုတ်တစ်ဖက်ကိုစောင်းသားတော့တစ်ဖက်ကလက်ခံမှာပေါ့ဟုတ်ပါတယ်ဆရာလက်ခံနိုင်ကြအောင်လည်းမရှိဟုတ်ကဲ့ဆိုတော့ဒီဒီဝဒီခုနလွတ်လပ်လွတ်လပ်တက်တက်ကြွကြွနဲ့ဘယ်မလိုက်တဲ့အချားနေလို့ရတာဟုတ်ကကျွန်တော်တို့
set ပြီးတော့ဒီငင်းငင်းချမ်းချမ်းနေနိုင်မှုဟုတ်အဓိကတော့ကျွန်တော်ထင်ပါတယ်ဟုတ်ပါတယ်ဆရာပြောရရင်ကျွန်တော်ဟိုပါဖြစ်တယ်ဟိုဘောနော်သဘောကျပါတယ်ဆရာတကယ်ကျတော့ကျွန်တော်နိုင်ငံတည်နေတဲ့ဒီအနေအထားကြည့်မယ်ဆိုရင်ဒါမဟာဗျူဟာရအချက်ချာကျနေရမှာရှိရဲလို့ကျွန်တော်ပြောကြလေးရှိတယ်ဘောနော်ဆရာဘာလို့လဲဆိုတော့ကျွန်တော်တို့ကဒီအရှေ့ဟို East Hemisphere နဲ့ West Hemisphere နဲ့ဒီပေါင်းစပ်တဲ့နေရာမှာရှိတယ်တောင်ဝါရှားနဲ့ကျွန်တော်တို့ဒီအရှေ့တောင်ဝါရှားကိုကျွန်တော်တို့ကချိတ်ချတဲ့နေရာလည်းဖြစ်နေတယ်နောက်တစ်ခုအရေးကြီးတာကတော့ကမ္ဘာအင်အားကြီးနိုင်ငံ Super Power နဲ့နိုင်ငံဂျာမန်ပေါ့ဆရာအိန္ဒိယနဲ့တရုတ်ဂျာမန်လည်းရှိနေတာဘောနော်ဆရာဆိုတော့ကျွန်တော်ဘာရောအချက်ချာကျန်နေမှာရှိရလို့ပြောလို့တော့ဒါရတာပေါ့ဆရာဒီချိန်မှာဆရာပြောလို့ပဲဒါကကျွန်တော်တို့ကငင်းငင်းစွာအထူးရှင်တွဲနေထိုင်မှုကြီး9ရက်ကဒါကကျွန်တော်တို့မရေးမရိုင်ဆက်ပြီးကျင့်သုံးမှုလိုတယ်နော်ဒီအင်အားကြီးနိုင်ငံတွေပြန်ဆိုင်မှုကြားမှာပေါ့နော်ကျွန်တော်တို့နိုင်ငံတွေကောင်းကောင်းဒါပေါ့နော်ဟိုကျွန်တော်တို့ကစားဖို့လိုတယ်လို့ကျွန်တော်နေမြင်ပါတယ်ဒီမှာ Quad မှာပါတဲ့နိုင်ငံတွေနေနဲ့ပတ်သက်ပြီးထူးခြားတာတခုကတော့ကျွန်တော်တို့ကအိန္ဒိယနဲ့ကကြတော့ကျွန်တော်တို့ကအခုမှမိတ်ဆွေရင်းချနိုင်ငံလို့ဖြစ်နေတဲ့အချိန်မျိုးဖြစ်နေတယ်ပေါ့နော်ဆရာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကြည့်လိုက်တဲ့ခါကျတော့အရင်အစိုးရအိန္ဒိယအစိုးရလက်ထက်မှာတော့သူကတော့ load eat policy လောက်ပဲဒါကျင့်သုံးခဲ့တဲ့အနေနဲ့ရှိတယ်အရှိမျောလောက်ပဲဆရာဒါပေမဲ့လက်ရှိဝန်ကြီးချုပ်ကျွန်တော်တို့ဒါဟိုမိုဒီလက်ထက်မှာကြတော့သူက add eat policy ရောက်ဟုတ်တယ်ဖြစ်လာတယ်ပေါ့နော်ဆရာအဲ့တော့တကယ်အရှိဘက်ကနိုင်ငံတွေထိတွေ့ဆက်ဆံတဲ့အနေအထားမျိုးတွေဖြစ်လာတယ်ပေါ့နော်ဆရာအဲ့မှာ not that policy သူတို့အိန္ဒိယထပ်ပြီးတော့ချတာရှိအဲ့ဒါက neighborhood fast policy ပေါ့နော်ဆရာဆိုအိန္ဒိယနိုင်ငံတွေကိုဒါဦးစားပေးတဲ့အနေအထားမျိုးဖြစ်လာတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့အိန္ဒိယနဲ့မြန်မာနိုင်ငံကတန်တမန်ရေးရာကြီးမယ်ဆိုရင်တန်တမန်ရေးရာတော်တော်ကောင်းပေါ့နော်နော်စစ်ဖက်ရေးရာပုံမှန်ဆက်ဆံရေးရာတော်တော်ကောင်းတော်တော်ကြီးတို့တိုးတက်လာတာပြီးခဲ့နှစ်ပိုင်းနေမှာကျွန်တော်မြင်ရပါတယ်ဆရာဟုတ်တယ်မနစ်ကနေမှဒါကျွန်တော်တို့ဟိုတက်မလို့ရေးနေတယ်ဗောအိန္ဒိယနိုင်ငံနေပြီးတော့မှဒါရေဟုတ်တမောဒစီဟိုဒါလက်ခံရရှိတာဗောနော်ဆရာဒါဟိုစီးရင်ဒါရေဟုတ်တမောဒါမင်းရဲ့တင်ခဲ့သူဗောနော်ဆရာဒါဆိုရင်ကျွန်တော်တို့အိန္ဒိယနိုင်ငံမြန်မာနိုင်ငံရဲ့ဒါကဆက်ဆံရေးဟာအတော်ကြီးကိုကောင်းတဲ့အနေအထားမျိုးဖြစ်တယ်လို့မြင်တယ်ဗောနော်ဆရာဒါကိုကြည့်ရမြင်ဒါကွတ်နိုင်ငံတွေရဲ့ဒါကဟိုချင်းချောင်းမှုရှိလာနိုင်ရဆိုတော့ကျွန်တော်တို့စိုးရင်ဆရာမရှိဘူးလို့ကျွန်တော်နေမြင်ပါတယ်ဆရာဟုတ်ကဲ့ပါဆရာ